ཅང གོ ཅང ནེ བེ མེ ནེ ཏོ ནེ ཏམ མོ མྱན གོ ཨ ཁུ ཏི པེ ཟ ཅེ ནེ རོང མེ སོ རེ པ རེ ཏ མ ཡང པ རེ ཏ ཅ ལོ མེ མིང ལ བ ཤེ ཅ མ རེ ཡ ཨ སེ ལེ ཨ སེ ཏ པེ ཅ ག ནེ བྱ ལེ ཅོ ཅོ ལ ཡ པ རེ ཧོ ཡེ ནེ ཏུ སེ ག ཡོ ཟ ལན ད્વ རེ ཁེ ས ཁེ རེ ཨ ཅེ མ པ རེ ཏ རེ ཅ མ ལ ཡ ཕ ཉི ཉི ནེ ཤི ནེ ཁེ ཅ རེ ཨ ནུ པ냐 ཤེ ཟོང ད્વ མ ཡ ཟ བ ད ག མ ནེ ཏོ ནེ ཏམ མོ མྱན ནོ ཟོང ད્વ ལེ ལེ པ ཝ ལོ ནེ ཁེ པ རེ အဲ့ဒီချိန်တုန်းကဆိုရင်နေတိုးနဲ့တပ်မော်မြင်းတို့ကဇာကားပေါင်းများစွာကြော်ညာပေါင်းများစွာမှာအတူတကွတရုတ်ဆောင်ခဲ့ပြီးတော့အရန်ကိုလိုက်ဖက်ညီလွန်ခဲ့ကြပါတယ်။ဘလို့ဇက်ရုပ်ကိုပဲတရုတ်ဆောင်သူတို့နှစ်ယောက်ပါဝင်လိုက်ပြီးဆိုတာနဲ့ဇလန်းကအရန်ကိုကြည်ကောင်းနေခဲ့ပြီးတော့နှစ်ယောက်သားကလည်းအရန်လိုက်ဖက်လွန်နေဆိုတဲ့မှတ်ချက်တွေရရှိနေခဲ့ကြတာဖြစ်ပါတယ်။နှစ်ယောက်စလုံးကလည်းငယ်ရွယ်ပြီးတော့အောင်မြင်သူတွေဖြစ်ကြတဲ့ဖြင့်အလုံးမှာလည်းအရန်လိုက်ဖက်စွာနဲ့လက်တွဲညီညီတရုတ်ဆောင်နေခဲ့တာကြောင့်အပြင်လောကမှာပါချစ်သူတွေဖြစ်စေခြင်းကြတဲ့ပရိသတ်တွေကအတော်လေးကိုများပြားနေခဲ့ကြပါတယ်။ဒါပေမဲ့လည်းမင်းသမီးတက်မွန်မြင်ကတော့သူမချစ်ရတဲ့ဘဝလက်တွဲပေါ်တွေ့ရှိသွားခဲ့ပြီးရောအိမ်တောင်ပြုတ်သွားခဲ့တာကြောင့်ပရိသတ်တွေရဲ့မျောလင်းချက်တွေကလည်းပျောက်ကွယ်သွားခဲ့ရပါတယ်။ဒီကနေ့နှစ်တွေမှာဆိုရင်လည်းမင်းသားနေတိုးကသူနဲ့လူမျိုးချင်းတူတဲ့ရခိုင်သူလေးတစ်ယောက်နဲ့အိမ်တောင်ကျသွားခဲ့ပြီးရောအခုဆိုရင်တော့သားလေးတစ်ယောက်တောင်မှမွေးဖွားလို့နေခဲ့ပါပြီ။တမမင်းကလည်းတာယာဆိုပြတဲ့အိမ်တော်ကြီးတစ်ခုကိုတည်ထောင်ထားခဲ့ပြီးတော့တသားမိမိတွေနဲ့အတူကြော်ရွှင်အေးချမ်းစွာနဲ့နေထိုင်နေခဲ့ပါတယ်။ဒီလိုမျိုးပရိသတ်တွေသဘောတူခဲ့ရတဲ့မင်းသားမင်းသမီးနှစ်ယောက်ကအိမ်တော်ဘက်ကိုစီနေအသေးသေးအိမ်တော်ကြာပြီးတော့ဘဝတစ်ခုစီကိုတည်ထောင်နေခဲ့ကြပါပြီ။ဒါပေမဲ့လည်းပရိသတ်တွေကတော့တမမင်းနဲ့နေတို့အချောင်းကိုကြားလိုက်တာနဲ့သူတို့ကိုအရင်ကလိုမျိုးသဘောတူပြီးတော့ပြန်ပြီးတော့ပေးစားခြင်းစိတ်တွေပေါ်လာတယ်ဆိုပြီးပြောနေကြပါတယ်။ဒါကလည်းတခြားသောမဟုတ်မမှန်တဲ့စိတ်တွေကြောင့်မဟုတ်ပဲသူတို့အရင်သဘောတူခဲ့ရတဲ့အနုပညာရှင်နှစ်ယောက်ကိုအရင်လိုမျိုးလက်တွဲသွားစေခြင်းနဲ့သဘောတူတဲ့စိတ်လေးတွေကြောင့်ပဲဖြစ်ပါတယ်။အခုဆိုရင်တော့တတ်မောမြင့်ကအနုပညာအလုပ်တွေရနာထားခဲ့ရပြီးတော့မိသားစုတွေနဲ့ပဲအချိန်ဖြုန်းနေခဲ့ရပါတယ်။နေတိုးကတော့ဇက်ကားတွေများစွာရိုက်ကူးနေခဲ့ပြီးတော့မင်းသမီးအစ်စ်တွေနဲ့ပဲတွဲဖက်နေခဲ့ရတာလည်းဖြစ်ပါတယ်။အခုရပိုင်းမှာဆိုရင်တော့တပ်မမြင်စီကိုသူ့ရဲ့ငယ်တငယ်ချင်းတွေဖြစ်တဲ့ခင်လေးနဲ့ဒီဇိုင်နာမပုံတို့ကတကူတကသွားတွေ့ပြီးတော့ surprise တိုက်ခဲ့ရကြောင်းတပ်မမြင်တရားဝန်းနေစွာနဲ့ငိုကြွေးနေခဲ့ပါတော့တယ်။အရင်ကတပ်မမြင်နဲ့အနီးကပ်ဆုံးဖြစ်ခဲ့တဲ့မင်းသားနေတိုးကလည်းတပ်မမြင်ကစိတ်ခံစားချက်တွေကိုဖုံးကွယ်တတ်သူဖြစ်တာကြောင့်အခုလိုမျိုးဝန်းနေလွယ်သူမှန်မသိခဲ့ဘူးဆိုပြီးတော့ပြောပြခဲ့ပါတယ်။တမမင်းရဲ့အခြေအနေကိုကြည့်ပြီးတော့သူလဲဝမ်းနည်းနေခဲ့ရသလိုအရင်လိုမျိုးလက်တွဲညီညီနဲ့အနုပညာအလုပ်တွေပြန်လည်လုပ်ကင်ချင်းနဲ့ဆိုပြီးတော့လည်းနေတိုးကပြောနေခဲ့ပါတယ်။ဒီလိုမျိုးသူတို့နေရာရဲ့အကြောင်းလေးတွေကပြန်လည်ပြန့်နှံ့လာခဲ့ပြီးရင်နောက်မှာတော့ပရိသတ်တွေကလည်းအရင်တုန်းကအရန်လိုက်ပတ်ညီခဲ့တဲ့တမမင်းနဲ့နေတိုးကိုပေးစားခြင်းစိတ်တွေတဘွားဘွားထွက်ပေါ်လာခဲ့ပြန်ပါတယ်။အိမ်တောင်ကိုစီကျနေပြီဖြစ်ပေမဲ့နေတိုးနဲ့တမမင်းဆိုရင်တော့အခုချိန်ထိသဘောတူပေးစားခြင်းတွေကြားလုံးမဲဆိုတဲ့ပရိသတ်တွေထဲမှာအခုကြည့်ရှုနေတဲ့ပရိသတ်တွေရောပါဝင်နေကြလေးလားဆိုတာပြောပြခဲ့ပါအောင်ရှင်။ဒီဗီဒီယိုလေးကိုဆုံးသတ်ကြည့်ရှုအားပေးတဲ့အတွက်ကျေးဇူးအထူးပဲတင်ရှိပါတယ်ရှင်။